သူကကိုတီကျမမရှိဘူးနဲတော့ နေရာကြီးရှိတယ်စားကြမယ် ဆွဲထိုက်တယ် အာလူ ဒါမနဲ့ပြန်တီထားလို့ရတယ် တင်နေပြင်တေးငိုလေးရှိမနေပြင်ကချင်း ဒီချိုးမကြိုက် ဟမ် ဘူးရုပ်မစားချင်ဒီငါးလဲထားလို့ရတယ်အဲ့ငါးသားချက်တယ်ဒီကငါးရစားလို့ခေါ်နေတာ